မူကင်းနဲ့ဒူစရိုက်လုပ်ငန်းတွေပပြဖို့အတွက်ပြည်သူတွေအနေနဲ့ရက်တက်ဖွဲ့ကိုပူးပေါင်းပါဝင်မှသာရောကြသွားမှာဖြစ်တယ်လို့မန္တလေးခရိုင်ရက်တက်ဖွဲ့မှဒုတိယရဲမှုကြီးစိန်ထွန်းကပြောပါရတယ်အင်ခိုင်မြတ်ကသတင်းပေးပို့ထားပါရရှင် စစ်တပ်ဖွဲ့နဲ့ပြည်သူ့အချုပ်အခြာမှုကြောင့်ဒုစရိုက်လုပ်ငန်းတွေမှုခင်းတွေလူရဲမှုတွေနေနေရမှာပြည်သူတွေအနေနဲ့ပူးပေါင်းပါဝင်ဖို့လိုတယ်လို့ပြောပါတယ်ခုချိန်မှာမြန်မာနိုင်ငံရဲတပ်ဖွဲ့အနေနဲ့ပြည်သူ့ဘုံဘုရုပ်ရဲလုပ်ငန်းစနစ်ကိုကောင်းထည့်ဖော်နေပြီးရက်ွက်တွေအတွင်းမှာကွင်းစင်းဆောင်ရွက်နေပါတယ်အဲ့ဒီနဲ့ဒီနေ့ရင်းနှီးတာကြပြင်ရည်ပေါ်ယူကြည့်မှုတ
ဒီကျူးကျဲမှုများနဲ့ပတ်သက်လို့ရဲရဲပိုင်နိုင်မှုလို့ဆိုရင်လည်းဒီလိုကိုယ်တိုင်ဖမ်းပြီးပိုင်ဝင်ရှိတယ်ဖမ်းပြီးပြန်ပါအချိန်ပြီးပေါ့နော်ရဲတံအောင်ကြောင်းကြပေါ့နော်ဒါလေးတွေချပေးကြရတယ်ဒီလိုလေဝရဆာကြီးဖြည့်ပြီးတော့ဒီဘိုင်းဆိုင်ရာလေးနဲ့တိုးတက်လိုက်ပြီးတော့ရဲနဲ့ဒီပူပူပေါင်းစပ်ချင်ရတာမှုကြီးပူပူကြဆင်းနိုင်ပေါ့နော်ဒီလုပ်ငန်းတွေတော့ဆက်လိုက်ဆောင်ရမယ်ဒုစရိုက်ကျူးလွန်သူတွေအနေနဲ့နေကင်းလူစီကားရနေရာတွေနဲ့ညဘက်လူပြတ်တဲ့နေရာတွေမှာလူရဲမှုတွေကျူးလွန်လာတဲ့အတွက်ပြည်သူတွေအနေနဲ့စိုးရိမ်မှုတွေနဲ့သွာလာနေရပါတယ်။ညနေပိုင်း7နာရီနောက်ပိုင်းနေပေါ့နော်။ကျွန်တော်ရက်ွက်တွေတဲ့ဟိုမနော်လေကင်းအနေနဲ့ပေါ့နော်ပတ်တာတွေပါတယ်ပေါ့နော်။အဲ့လိုမျိုးလှုပ်စေချင်ပါတယ်။အော်ဒါမှပေါ့တချို့ကြရင်မောင်ရိပ်ခူတာတွေလို့တချို့ကြမူးစုနေတာတွေပေါ့နော်။ဒုက္ကင်ဓာကင်ပြီးတော့ပတ်ဝန်းကျင်နောက်ဆက်နေတာတွေကြမ်းချေပြီးသားစီသွားနိုင်ရဲနဲ့ပြည်သူတွေရဲ့အချိုးမညီမျှတာကြောင့်ရဲလုပ်ငန်းတွေဆောင်ရွက်ရမှာနှောင့်နှေးမှုတွေရှိနေပါတယ်လက်ရှိချိန်မှာပြည်သူအများစုကတော့ရဲတပ်ဖွဲ့ဝင်တွေထံအကူအညီတောင်းချိန်မှာစံကြမှုတွေရှိနေတယ်လို့သုံးသပ်နေကြပါတယ်ကျွန်တော်ကအိမ်ခိုင်မြဲပါ